ဆောင်းမိုက်ရေဒီဘက်ခုနောက်ပိုင်းဒီမော်ဒန်နေတယ်ဗန်ရောပို့ကြိုက်တယ်ဗောနော်ဒီဘက်တို့မဲတို့ဒေးစီကာတို့မိုက်တယ်ဗျနောက်ဒီပရမီယာဟော်ရီဇွန်တို့ဒီလိုတေးစ်မျိုးတွေတော့ပို့ကြိုက်တယ်ဗောအဲ့လိုတေးစ်တွေကိုမှကျွန်တော်အခုဆိုကျွန်တော်ဆက်ဆူဖုန်းဗောနော်ဆက်ဆူဖုန်းနဲ့ဒီလိုဘယ်လိုလုပ်လို့ရမလဲဗောအဲ့လိုမျိုးမိုက်တယ်ဗျအိုင်ဒီယာလိုမိုက်တယ်ဗျအိုင်
钱啊，我们印尼家里啊，就亏错钱了。哦，好嘅吧。OK bro， 意思 ，thank you bro，thank you bro，so well bro， 意思。Thank you， thank you bro，let's keep，thank you，thank you， 好吧 ，thank you。ကျွန်တော်ဒီနေ့ဒီမှာ velocity နဲ့ကျွန်တော်တို့အချင်းတိုက်ပါเนาะ channel လေးကျွန်တော်လာလုပ်ပါတယ်ဆိုတော့ဒီနေ့ velocity တီးတာအရင်မိုက်ပါတယ်သူတို့အဓိကတော့ကျွန်တော် velocity ကအရင်နေ့ကလည်းကျွန်တော်နဲ့ရင်းနှီးနေရယ်အဲ personally ကလည်းကျွန်တော်ခင်နေကြရတယ်ဆိုတော့တယောက်တစ်ယောက်လည်းအများကြီးနှိစရာမလိုပါဘူးကျွန်တော်သူ့ကြိုက်ကိုကြိုက်ပါเนาะအကုန်လုံးသိကြပါတယ်ပေါ့ဒီနေ့သူတို့တီးရအရင်မိုက်တယ်ကျွန်တော်ဆိုးကလည်းအရင်မိုက်ပါပြီးတော့အတွေ့အကြုံလည်းအများကြီးရပါခင်ဗျဟုတ်ပြီးတော့ velocity နဲ့ကျွန်တော်တို့အားလုံးအတူတူရှေ့ဆက်ပြီးတော့အလုပ်တွေအများကြီးလုပ်သွားကြမှာခင်ဗျသူကြည့်ရတာလေဟိုဖြစ်တယ် energetic ဖြစ်တယ် confident confident ရှိတယ်ဘုံကြည့်ရတာဟုတ်လားလားလားစပိုင်နဲ့အကောင်ဟုတ်လားလားမိုက်နေ there is so သူလိုမိုက်ရတာစစစလားစစဘုံဘဝဟာတော့ထားကြတယ်ထားကြ key range ကိုတော့အရင် focus လုပ်လို့မရဘူး key range ကို focus လုပ်လို့တရားတရားမျိုးလဲစနေမျိုးတော့ you clean high pitch mode လဲ screen ပုံစံလေးအဲ့လိုပြောင်းလိုက်လို့ရရတာပါလေလေတော့ရရတာပေါ့ရဟိုက်တယ်ဖလားဖလားကြီးချိန်တာBye, I love you. Yes. Okay. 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 Okay.
င်ကလည်းရှောက်သွားအပေါ်လည်းကြာကအခေါ်တော့ပြတာအခုကလေးမရှိသေးညာပဲလဲတဲ့ရှာရင်နဲ့မစိတ်ကြရပဲကရှိုက်တယ်နဲ့ Alone in our each and every desire You also in sleep down there If you don't think I'd a chair You're lit up to me I got no sweet chain You're cheat up to me I don't want to rip your love We go my song your year Feel a song or the call it ulti You can't yeah you drop it down but what to query like mom but you don't back to low They go now let you yeah come on get near it show me the size it chop talk the sweet go up in the diet the jam if I say something die first to the vows of the day Need a from down no time I don't be coming in future That I will never give up That time to Resolve Brother Hwa, let's go, I'm going to go to the next one Let's go, Don't scare the traveling way First through the battling days Let's go Brother, I'm going to go to the next one Oh, yeah, yeah, yeah Finally, simply, yeah Yeah, yeah你呀也送他你呀嘛的佛的呀也不懂三奶也哦哦送他他是没你呀也不提了想回的time name so they are not even please so tell so they are not even Thank you. Yeah, right. Right. So 80, 90, hard rock, high bass. I look at that. Right. Old school, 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 old studio မှာတကောင်လဲဟိုလို player နဲ့အဲ့လို wire ပြီးတော့ wire လောက်ရတယ်အဲ့လိုမျိုးကြိုက်တယ်သဘောကျတယ် creation လောက်ရတယ်ကြိုက်တယ်အဓိက screaming လောက်နေရတာကြိုက်တယ်ဗျာကျွန်တော်ကိုယ်တိုင်ကဘရိုကူနာတော့တချင်းလေး reset ဆက်ချင်းလေးဒါဘရိုကူတိုင်းပဲ set ပါဟုတ်ကဲ့ကျွန်တော်ကိုယ်တိုင်3ရက်ပေါ့ဒီ new model နဲ့ live title တွေကျွန်တော်ရှောက်ယူနေတော့ကျတော့မကောင်းပါဘူးကွာကိုးပွားလိုက်ကိုခြေပြီးကိုခံစားချက်အစ်စ်ပဲထုတ်ပြီးချလိုက်ပဲကွာဆိုပြီးတော့အားအဲ့ချိန်မှာအေးဆိုပြာတော့ပဲတော့ပြာမတော့3ရက်လောက်ပြာမတော့ပဲအဲ့ဒါလည်းပြီးရပြီပြာတော့တော့ပဲဟုတ်တယ် relax ပြန်လောက်တာဗျာအဲ့ဆိုရေးတာနဲ့ဆိုတာဆိုတာတော့တကယ်ပိုအားတာတော့ဗောအဲ့လိုမျိုးကြိုက်ရချင်ဆိုရတာတော့ဆိုတာတိုက်ကက်တစ်ချင်တော့ပဲဟုတ်ကဲ့လားနည်းနည်းတော့ဟော practice တော့လောက်ဟောဟိုအချိန်မို့လို့ကျွန်တော်ကြိုက်ရချင်ထားဆိုအစိုးရတော့ပုံပြီးတော့ဟိုအားတာဗောအရေးထက်စားရတော့ဟုတ်တယ်မဟုတ်ကဲ့ဒီနေ့လာရတဲ့တော့လည်းကျွန်တော်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အေးတိုင်းကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်တော့ပဲဟုတ်Thank you, man. Even if I was a video, you know, and then there are some people who are in the room, and then there are sales share. I'm going to go to the
လုပ်ပေးခဲ့ပါတယ်ဒါပေမဲ့ဟိုပြောပြအောင်လဲအဲ့နေပြအစတုန်းကတော့ကျွန်တော်ကဒီဟာရင်ဟိုဖီမထားရပဲတကယ်တကယ်ဝင်လာတော့ရင်ဆို executive ပေါ့ဟိုကစိတ်လုံရှားတယ်အဲ့နေတော့ကြောက်ဖို့ကောင်းပါတယ်ကြောက်ပါတယ်ဘူကေတက်နေတော့တော်တော်ကောင်းဘူကေတက်နေတော့ကောင်း high pitch ကတော့ကျွတ်စင်ဟာသူတချို့နေရာရင်ဘလို့ဖြစ်သွားတဲ့အချိန်မှာသူ high pitch တွေနဲ့သူတက်တဲ့စင်တယ်ဘယ်လိုမျိုးလဲတော့ကောင်းတယ်ကောင်းတယ်အဲ့လိုမျိုးဒီဘက် modern music နဲ့သူ့ရဲ့ vocal high pitch နဲ့ပေါင်းဆက်လာရတယ်တကယ်လည်းထူးခြားတာတခုရတာတိုင်းပဲကွာဒီလားအဲ့တော့လေ mic တွေလိုပြောလို့ရပါတယ်တော့ဟုတ်တယ်အဲ့ထက် mic တွေပြီးပါပဲကျွန်တော်ကွာဒီလားလို့ရအဲ့တော့ corner line ပါပဲဘာလဲတော့ဘာဖြစ်လဲဆောက်လိုက်နော်အိုကေဘာကြီးပဲလားဒီလို